မင်္ဂလာမနက်ခင်းပါရှင်နေပြည်တော်မိုးလေဝသနယ်ဇလားဗီရာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်စက်တင်ဘာလ4ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲအချိန်တိုင်းရွာရရှိခဲ့တဲ့အနေအဆုံပြည်များမှာနေပြည်တော်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂျိုရုမှဖဲ့ရရှိတဲ့ပုံအရပင်ကလားပင်လယ်ော်အနောက်မြောက်ပိုင်းမှာတင်းတင်းတင်းဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ပင်ကလားပင်လယ်ော်တို့မှာတည်ထူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့မွန်ပြည်နယ်တို့မှာမုတ်တိန်တောင်များဖြစ်ထွန်းလျက်ရှိပြီးကျန်တိုင်းဒေသကြီးနယ်ပြည်နယ်များမှာတင်းတင်းတင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့တင်းတိုက်ကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အာကောင်တဲ့အပူပိုင်းမုန်တိုင်းရာဂီကြောင့်ပဲဖြစ်ပါတယ်။အဆိုပါအာကောင်တဲ့အပူပိုင်းမုန်တိုင်းရာဂီဟာအနောက်အနောက်မြောက်ဘက်သို့ဖြင်းညစ်စွာချနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာမုတ်တုံလေးအာကောင်နေပြီးကျန်ဘင်္ဂလားပင်လယ်မှာမုတ်တုံလေးအနေနေပါတယ်။မြမပင်လယ်ပြင်မှာမုတ်တမာခွေ၊မုတ်တနင်္သာရီကဲရဲတခြားနယ်ကဲလွတ်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေးများကြာရောက်ပြီးလှိုင်းတင်တင်မှလှိုင်းကြည့်နိုင်ပါတယ်။မိုးတက်လေးပြင်ကြခြင်းရေပြင်းပြင်းလေးရာတနအိုင်ကိုမိုင်30မှ35မိုင်ထိတိုက်ခိုက်နိုင်ပါတယ်။လှိုင်းမြင့်မှာမုတ်တမာခွေ၊မုတ်တနင်္သာရီကဲရဲတခြားနယ်ကဲလွတ်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင့်မှာမြဝကျုံမော်ခိုင်ခဲရန်တချောင်းနဲ့ကဲလွတ်ပင်လေပြင်းတို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနယ်ကယားပြည်နယ်တို့မှာနေရာကွက်ကြားရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနယ်အရှေ့ပိုင်းတို့မှာနေရာကျကျအေရတန်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစိစိနဲ့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြမုတ်တချုံရွာပြီးအေရတန်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ရေးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့အနီးတစ်ဝက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ပင်ကလားပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျမ်းမှာရှင်းသာကြပါစေရှင်။